Thank you.
ကျွန်တော်လည်းလိုက်ဖမ်းပါတယ်အဲကျွန်တော်လိုက်ဖမ်းနေကျွန်တော်တိုင်ခင်အစီအရာဖြစ်တော့လူတွေဝိုင်းသွားတော့ပါတယ်ကျွန်တော်နောက်မှာအားရတော့တာအခုကျွန်တော်ကဆေးရုံကနေပြီးတော့ကျွန်တော်ဒီရကျွန်တော်ပြန်ထွက်လာကျွန်တော်ညီကိုလည်းအခုဆန္ဒပြနေမှာချောက်ရောက်ဖမ်းခံရတယ်တနိုင်ငံလုံးမှာရှိရဲ့ကြောင်းသားတွေကိုလည်းပြောချင်ပါတယ်ဒီရေးတော့ပုံမှာဘယ်တော့မှလမ်းမလျှော့ပါနဲ့ဒီကတော့ကျွန်တော်
ာကိုကြည့်နေတဲ့လူတိုင်းလူတိုင်းဘယ်တော့မှဒီရဲ့အရေးတော်ပုံအတွက်ကိုဘယ်တော့မှလက်မလျှော့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ဒီကြတော့အခုဒီဒီဗီဒီယိုကြည့်နေတဲ့လူတိုင်းအကုန်လုံးအင်းတွေကနေပြန်ထွက်ပေးပါပြန်ထွက်ပြီးတော့ကျွန်တော်ចောင်းသားတွေနဲ့ဝင်းရံပေးပါဈားနေလူတွေကိုလည်းကျွန်တော်ပြောချင်ပါတယ်ဈားနေလူတွေကိုဘာလို့ကျွန်တော်ပြောချင်တာလဲဆိုတော့ကျွန်တော်တို့ကြီးကျွန်တော်အခုလို့ကျွန်တော်ចောင်းသားတွေကျွန်တော်ညီကိုတွေကျွန်တော်လူငယ်တွေဘာကြောက်လုံနေရလဲဆိုတော့အဲ့လိုဈားနေလူတွေများခဲ့လို့အရင်ခေတ်တော့ဈားနေလူတွေများခဲ့လို့ကျွန်တော်တို့ဒီအခုလိုမျိုးဆက်အာနာရှင်အောက်မှာကျွန်တော်တို့တွေကျွန်တော်ပညာပြင်စနစ်တွေကမကောင်းခဲ့ဘူးကျွန်တော်နိုင်ငံကြားမှာအစားကျွန်တော်လုံးဝဟိုဟောတာမျက်နှာငယ်တဲ့နိုင်ငံတစ်ခုဖြစ်တယ်အဲဒီကြောင့်မို့ကျွန်တော်မွန်ကြီးနယ်မှာရှိနေတဲ့မွန်တိုင်းတော်အလုံးကိုကျွန်တော်ပြောချင်တယ်ပါတီဆွဲမထားပါနဲ့ဒါကကျွန်တော်နိုင်ငံရေးပါကျွန်တော်ဒီမိုကရေစီရေးပါကျွန်တော်မွေးဖွားလာမဲ့အနာဂတ်ရဲ့ပြည်အောင်စုရဲ့တိုင်းသားတွေအကုန်လုံးရဲ့အနာဂတ်ဒီမှန်ချက်တွေပါအဲကြောင့်မလို့ကျွန်တော်အကုန်လုံးမိဘပြည်သူတွေကိုကျွန်တော်တောင်းဆိုပါတယ်ဒီနေရာနေပြီးတော့ကျောင်းចောင်းသားတွေကိုဝေးရံပေးပါကျတော့တနင်္ဂနွေလုံးမှာရှိတဲ့ចောင်းသားတန်မကအကုန်လုံးကိုလည်းကျွန်တော်ပြောပြချင်ပါတယ်ចောင်းသားတွေအကုန်လုံးဘယ်တော့မှဇွဲမချောပါနဲ့ကျွန်တော်နောက်မှာပြည်သူတွေရှိရဲဆိုတာကျွန်တော်ယုံကြည်ပါတယ်အကုန်လုံးကျေးဇူးတင်ပါတယ်နေလာお
ဒါတော့ဒီမော်လမြိုင်သပိတ်စစ်ကြောင်းအတီးတီးကဒီမော်လမြိုင်ဈေးကျိုးအဝိုင်းစစ်မှာလာရောက်စီယုံနေတဲ့မြင်ကွင်းဖြစ်ပါတယ်တို့ဒီမနက်ပိုင်းမှာဒီမော်လမြိုင်တက္ကသိုလ်ကျောင်းသားသပိတ်စစ်ကြောင်းထွက်မဲ့အချိန်မှာဒီရဲတပ်ဖွဲ့ကဒီတားစီတယ်တားစီပြီးနောက်ပိုင်းမှာဒီတနက်ပေါက်ပြစ်ပေါက်ဖြိုးခွင်းပြီးနောက်ဒီဥစ္စာတို့ဒီနေ့လည်းပိုင်းလောက်မှာဆိုတော့မော်လမြိုင်မြို့ပေါ်အနှက်မှာဆလားပြနေတဲ့သပိတ်စစ်ကြောင်းတွေဟာတက္ကသိုလ်မော်လမြိုင်တက္ကသိုလ်သွားတဲ့ဒီဈေးကျိုးဝိုင်းထိပ်မှာလာရောက်စီယုံပြီးဒီဖားစီကကျောင်းသားတွေကိုတွတ်ပေးဖို့ဒါကူတို့တောင်းဆိုနေတာဖြစ်ပါတယ်လက်ရှိအခြေအနေကတော့ဒီရဲတပ်ဖွဲ့ကတော့သူတို့ကတော့ဒီစနာဒီမှာလာရောက်စီယုံတဲ့သူတွေကိုတော့ဒီတိုင်းလေးဒီတီတူရသူတို့ကိုကျိုးတွေစီးပြီးတော့တာပြီးတော့လုံထားတာပေါ့လေအခုတော့ရဲတပ်ဖွဲ့ကတော့ဒါတော့ဒီအခြေအနေကိုစောင့်ကြည့်နေတဲ့အနေထားလေးပေါ့ဒီဈေးကျိုးဝိုင်းထိပ်မှာဆိုတော့ဒါသပိတ်စစ်ကြောင်းအတီးတီလာရောက်စီယုံထားတဲ့အတွက်ဒါလူနေရကဒီမှာတောင်းနေချီပြီးတော့ဒါရှိလာတဲ့အနေထားဖြစ်ပါလေဒီနေ့ကမော်လမြိုင်မှာဒါပြောင်းစုနေဖြစ်တာနဲ့ညီပေါ့လေသူတို့တပိတ်စစ်ကြောင်းတွေတော်တော်များများထွက်ခဲ့တယ်ဒါပြီးခဲ့တဲ့ဒီကျွန်တော်တို့ဒီစပြီးတော့ဒီတပိတ်စနားပြရန်လေးကစပြီးဒီနေ့ပြောင်းစုနေကဒါအများဆုံးလူအများဆုံးဒါဒီစနားပြပွဲကိုပါဝင်လာတာကိုကျွန်တော်တွေ့ရပါတယ်
ไปเนาะI'm sorry.